ကုန်ရဲ့ထဲနှစ်ကိုတွဲလို့ကဘာတစ်ခုထဲမှာချစ်မြဲချစ်လျက်သားပဲနေခြင်းနဲ့မောင်ရဲ့ကဘာတစ်ခုထဲမှာချစ်မြဲချစ်လျက်သားပဲနေတယ်နေမောင်ရဲ့မောင်ကမိကိုချစ်ပါသည်ဆိုတော့လက်ခွဲကလေးစိုးကြီးပမာနောင်ရည်ကိုမတွေ့သမျှစိတ်မအေးကြရတယ်ဘဝဆိုတာများရဲ့ပေါင်းဝရမဟုတ်ကြသည်မို့အရှုံးနဲ့ခွဲခွာခြင်းမျိုးတကယ်ပင်မလိုလားတဲ့နောင်ရည်ကိုမောင်တွေ့စမ်းမှာကွယ်နောင်ရည်ကိုမောင်တွေ့စမ်းမှာ